对，好 ski 耶！没人俺嘞，提个包嘛，咱什么拖鞋哦，加瓦比瓜，俺嘞个老对小的伢嘞瓜，没有钱嘛，白白有骗你呀！哦，你帮我，帮啷的吧啦，我有两没丢。嗯，啥看没说吧啦？哦，把一片两没丢嘿，看他风干了，我们还 ski 耶，看他上，看他上。不把玩意，有点嘛，可怜东幺哥边被摔弯路边，可别让估计帮边。高明高明，叫到哪个没？看哪里边少了？给。好，这个月俺表妹有点嘛，俺可怜都要我变肥瘦歪，变肥的嘛，来旁边养没过。加油嘛，加老婆，俺面多肥哦，面变哪个没？没地方别看他少呢，加了，没嘛想么多呢喏。今天嘛没安的也给嘛的，俺这就变哪个没？没嘛想么多呢喏，好，这个。啊，这都边牧高呢，你的那边过，俺等眼睛两把是有多来哦没？哦，第六期嘛，俺嘛的亏的好东西，这都高没？คุยได้ของชิลูเชนเนาะงาพอยากเลยกว่าคู่เรางาไอ้มาจะเอาแค่เพียงนี่ยาวีดีเชนโซลูเชนแล้วบ้าตัวไอ้มาชิบะเนี่ยอันแล้วบ้าสิขนาดตัวลาอูไหมฮะมาคุยได้ของมาล่ะเฮ้ยอากงไม่ไปยังยูด่าเลยไม่ตะเคียนอ๋ออ่ะเอากลับไปตะเคียนนี่มีแล้วคุยลาลามาตีกว่าอันนี้ยูดอมาไปเก๊ะไม่ไปเชนมาดูเลยอย่ามาเล่าเนี่ยไม่ไปมาตัวบ่มาโจด่าเลยอามาไปยังไงกันอย่างฮะเขาไม่เอาว่าไปดูเลยจนเราคุ้มมาเอี้ยนทัวร์ละอาเบียจนเราตั้งใจจะลาบ้าสิ่งตัวมาลูจนเราเอเชียทัวร์เดิมมาคุยได้ก่อนไปดูตู้ปันเชียมาดูเลยไม่เนี่ยเขาไม่เอาว่าปากิซาเลยอย่าไม่เอาคุยเอาเงาเด็ดเท่าไหร่ยาวมาลูเท่ามาเลยแต่เขาไม่เอาคุยละไม่ต้องสกามยังไงก่อนไหมเอาคุยเอาเงาเด็ดเท่าไหร่ยาวเอาเสียเอาคุยเอาพังอะไรเด็ดถ้าเรื่องนู้นตัดชีตก่อนเออตะกุเขาไม่เอาเลยเท่าที่ได้มาเท่าไหร่มาเขาไม่เอาทั่วทั้งยาวเลยแต่เขาไม่เอาคุยละไม่ต้องสกามยังไงก่อนไหมดีคุยเอาไม่มาเต็มละแต่สุภาพไม่คุยกว่าฮัสกี้ลูกคอยโอเดียวเดียวไอ้คุยกับพันลายนู้นสิงอวิสิยางอวิสุขุยติงติยาปีเปิลูพิจารณาเองกว่าเฮ้ยถ้าสุบะไม่คุยฮัสกี้ขล่ะจะน้องคู่มาติยาเปล่าเนี่ยงเขามีเอาเลยเที่ยวจะน้องมาเที่ยวไปได้ไหนเขามีเอาตู้ตะคุกเราอะไรไหมอย่ามีแต่เราสกามีให้ก่อนไปกว่าเยอะไว้อย่าเขามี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 ปลาลูกตัวเลยเปล่าเขามีปลาลูกตัวเลยอ๋อที่ไม่ตัวไปอ๋อที่บ้านกว่าหกฮัสกี้สวยคุยเลยลู่ด้วยแล้วจะป่าวไปที่ไหนอ๋องาบเกลียดไหนกว่าที่คุยเรื่องที่กองนี้แล้วที่มาสู่แอนนี่เฉยกว่าที่บ้านที่มาสายวันนี้ตะคุบเปลี่ยนนี่ว่าล่ะมีเปลี่ยนกูร้องห้องเย่พี่มาสู่ละฮะล่ะฮะแต่หกคุยเรื่องพันวันนี้อ่ะพี่ไม่กว่ามีเปลี่ยนกูร้องสัวกูร้องที่อ่ะมีอะไรเป็นที่อ่ะสัวงาไม่ตีอ่ะไอ้โน่ตีจ้าตีอย่างโน่งาตั้งใจจะแล้วบ้านงากูยี่ตัวต่างว่าไหมแล้วว่าฮักก้าสุดตัวมีเปลี่ยน CCTV แล้วฮับบี้ยูดูสวยประมาณนี้สุดตัวตีได้ไหมทีนี้ก้องมีก้องมีงั้นแล้วว่าโอ้กูยี่ตัวต่างได้ไหมแล้วว่าตัวยี่มาชิดออกมาวะดีใจเราส่วนเด็กกองเข่งส่งในเราอีแล้วว่าไอ้ยาที่มาเว้อ๋อที่มาแล้วว่ากูว่าละไม่ได้เอาไหมกูไอ้มาแล้วว่าชิดอะไรงั้นยี่ชิดกูขออยู่ไปขนาดนี้เนาะเดี๋ยวแล้วว่ายี่แล้วว่าที่มาไม่ได้กันยี่สมัยยาวนี่ไงกูโอ้โหจุนอลาบีกูลาบีเฮ้ยเฮ้ยสมัยปากกิสานเลยพี่โอ้ลีปากกิสานเลยสู้กว่างามันนั่งกับเมสซี่ดาวงาพี่ยงช่วยละไอ้ชิมากว่าซูเปอร์แมนคุยเลยฮัสกี้สู้ไปคุยเลยงาตุ้ยเลยอามาชัดเจนไปดูสู้ไอ้ยาวลาวอยู่ไอ้คุยเลยแพนวายกว่าเอาเลยทุ่งใจด้วยกว่าไอ้เราที่คุยเลยงาอันนี้มันพิเศษจริงพี่โอ้งาอามาได้สักการีตะคุยตุ้ยเลยดีกว่าอยู่เป็นกูร้องอยู่กับพี่โอ้ลาเบ้แต่เป็นเนี่ยที่เจ้างามันตีเมียฮักกาสู้ที่กิสานจวนงาเมสซี่กูยิงดาวน์หน้ากว่าเฮ้ยงาต้องวินาทีกว่าขนาดเลยไม่งามันได้ไปสั่งA few moments later. อ๋อมาแล้วมาเปลี่ยนทัวร์ลาวีตีด้วยแล้วมาตีอย่างนั้นป่ะเช่นนี้ไม่รู้เลยเฮ้ยเช่นนี้กว่างานที่พี่ว่าอีกว่าไม่รู้เปลี่ยนมูทัวร์ลูเช่กว่าไม่ต้องจีบด้วยเลยไม่ตีป่ะล่ะเอ้ยต้องจีบเป็นแบบมากว่ามากรอห้องวิ่งตัวคุชี่กว่าเอ็นี่ว่าไม่พี่ว่าซูเปอร์แมนคุยเรื่องตัวแพนอะไรตัวสกัดพี่ว่าเนี่ยงานน่าท้องจีบเราตัวกว่าตัวซูเปอร์แมนเช่นตัวเอกว่าเช่นนี้ว่าตัวเสียอย่างซูเปอร์แมนจังท้องเนี่ยตะขาวเวมูเอกว่าอะไรจังลูกตัวซูเปอร์แมนโอ้มาชิมันน่ะพี่เนี่ยไอ้เราตัวคุยต้องชาบีดูซูเปอร์แมนโอ้แต่อันนี้เชิงชาวบุตรของนี่ลูกเนี่ยถ้าส่วนที่คุยเลยแต่อันนี้มาสวยเนี่ยบ่เดี๋ยวมาพี่งาเช่นไรตัวไอ้เมย์เฮ้ยเฮ้ยเฮ้ยสมัยไม่ได้ใช้เลยก็ยุ่งใส่ตัวเอาเนาะอันนี้มาสิ่งที่วิญญาณนี่แน่ชีวิตเลยไหมจ้าล่ะเอ้เจสุไปกว่าเจสุไปแกกูเฮ้ยจะนอนตัวมีพี่เอ้ยงานจีเอาข่าไปงาตั้งแต่สันนิวเชื่อใจเดือดรู้สอที่ลูกพี่แม่คุยเรื่องกองที่ได้ตีส่งตัวมางามันรู้แล้วกว่ามาย่างตัวเก่าไหม Meanwhile ยะจะนอนมีอะไรทำยังเอาเลยตัวเพิ่มไปเอาไหมข้าล่ะโอ้มาจะนอนคุยเรื่องที่เอาเลยท้อเลยอ่ะพี่
ဟတ်စကီကိုပြောပါလားဟတ်စကီကိုစူပါမဲဖော်မှာထားခဲ့ရတယ်အော်ကျွန်တော်တောင်ကုန်းဘောကအိတ်တိတ်မှာထားခဲ့ရပဲပြောအဲ့ဒီဘက်က360တက်လာမသိဘူးဩတောင်ကုန်းဘောကအိတ်နံပါတ်360တက်ဆိုရင်တော့စူပါမဲဘာမှစိတ်မပူနေနဲ့အဲ့အိမ်ကစမတ်ဆိုပဲကောင်းလေးရဲ့အိမ်ပဲအဲ့ကောင်းလေးအိမ်ရှိမှာဆိုတော့စိတ်ချရရဲ့အဲ့ကောင်းလေးကတိတ်ဆိုင်နေချစ်တဲ့ပြောသူ့အိမ်ရှိမှာဟတ်စကီကိုတွေ့လို့ရှိရင်သူအိမ်ထဲကိုခေါ်ပြီးတော့စောင့်ရှောက်ထားလိမ့်မယ်ဩဒါဆိုတော့ပြီးတော့ပြောကျွန်တော်မျိုးပင်ကတပြားကိုလည်းတွားပန်းပေးမယ်ဟုတ်ပြီလားဒီတော့ကျွန်တော်ဒီနေ့အတွက်နားပြီဗျာဟတ်စကီရဲ့ကျွန်တော်လည်းလမ်းလျှောက်ဖို့လုပ်ထားတာဗျာအမ်ငါမျိုးပြင်တော့ရောက်လာပြီလမ်းဘာပြောလိုက်တာတောအုပ်ကြီးကညာဘက်မှာရှိမယ်တောအုပ်ကြီးရဲ့ဘယ်ဘက်လို့ပြောရည်တယ်နော်အော်ဒီကိုတောင်ဖြစ်မယ်ဒီမှာကိုတောင်ဟောင်းတစ်ခုပဲငါလာပြီဟတ်စကီရေနေအောင်ကွာငါလူစိုးစကန်းနဲ့ကိုဒီတိုင်းဝင်သွားရင်တော့ခုကကိုတေချောင်းကျင်တာနဲ့အတူတူပဲအဲ့တော့ငါတစ်ခုခုကိုကြိုတင်ပြင်ဆင်ထားမှရမယ်လမ်းဘာရဲ့ဟက်ကာနီးပညာရရမှန်မယ်ဆိုလို့ရှိရင်တော့ဒီကိုတောင်ကြီးတေချာတယ်ကွာနေနေငါဒီနားကနေလှမ်းကြည့်လိုက်အောင်မယ်ဒီခြုံထဲကကြည့်ရင်တော့ငါ့ကိုသူ့မမြင်ရတော့ပါဘူးနေနေငါမှအစင်တစ်ဆောင်လာရဲ့တနတ်တီလေးပါလာရဲ့တော်သေးရပေါ့အထဲကိုတစ်ချက်အကဲခတ်ကြည့်လိုက်အောင်မယ်အာဟိုမှာဟတ်စကီပဲဟုတ်တယ်ဒီနေရာဆိုတော့တေချာသွားပြီဒီနားမှာအဲလူစိုးကတစ်ယောက်နှစ်ယောက်သုံးယောက်လေးယောက်ရှိရခါဟိုးနောက်ကဖိုးကြီးကသူ့ရဲ့ဆရာကြီးဆိုတာဖြစ်မယ်ဒါသူ့ရဲ့ဆရာသူ့ရဲ့ boss ဖြစ်မယ်အစကီတို့ဒီမှာဖမ်းထားတာပဲ။ငါထင်တာကတော့သူစူပါမန်ကိုအချက်ကင်ဖို့စောင့်နေတာဖြစ်မယ်။အမ်ငါဒီတိုင်းဝင်သွားလို့အဆင်မပြေနိုင်ဘူး။အိရှေ့မောင်ကောငါဒီတိုင်းလက်တီးနဲ့ထိုးခံလိုက်ရတာဆို။အခုကတော့တနက်ကြီးလည်းကင်ထားရဲဆိုတော့ငါဝင်သွားရတယ်ငါ့ကိုဝိုင်းပြီးတော့စော့ပလို့တီးမှာပဲ။ဘာလို့ရင်ကောင်းမလဲ။ဒီလိုငါမှစနိုက်ပါလည်းပါနေရဆိုတော့တနက်ကင်ထားတဲ့လူတွေကိုငါအရင်ဆုံးလမ်းရှိုက်လိုက်ပဲ။ Okay okay အဲ့ကြမဆိုး။အဲ့ငါနေရအကွက်ကွင်းကောင်းတဲ့နေရာကိုလိုက်ရှာရမယ်။ငါ့ကိုမမြင်နိုင်မဲ့နေရဆိုတော့အမ်ဒီနားလေးကလမ်းပြစ်တာမဆိုး။ Okay.ဟတ်စကီကဲစေကြီးပဲကွာအမ်တနတ်သမားကဟိုဘက်ထောင်းဒီဘက်ထောင်းရှိရဆိုတော့ okay ဒီကောင်လေးကငါတနတ်သမားနှစ်ယောက်ကိုရှင်းလိုက်ရင်တော့ကြံတဲ့လူတွေကိုငါလက်တီနဲ့ပြေးထိုးလို့ရတယ်ကွာနှစ်ယောက်တစ်ယောက်ဆိုရင်တော့ nation ချလို့ရတယ်ငါလည်းခုမှ confuse ပါတင်တာဆိုတော့ okay ဒါပြီးကြော့ကြော့တဲ့ခပြောင်းလက်ပြောင်းခပြောင်းကိုကျွန်တော် sniper နဲ့ချိန်ထားရဲ့ခပြောင်းဆီအောင် sniper နဲ့ချိန်ထားရဲ့နော်အဲ့တော့ဘယ်ရောက်ကောင်လဲကွာစူပါမန်ရောက်လာပါလိဒီကောင်ဘယ်လိုမျိုးရောက်လာလဲတပည့်ဟိုအဲကောင်ပြေးထိုးကြစမ်းဒါစမ်းမဒါစမ်းမငါလည်းအဲ့မျိုးစောင့်နေရဒါစမ်းမတယောက်တယောက်ဆိုပြီးတော့ငါကြောက်မထင်လားဟောအော်ယောရှော့ကွာကိုဘူးတင်တာအလကားမဟုတ်ဘူးစကီချန်ကကြီးကြောင်အလကားမဟုတ်ဘူးဒါစမ်းနောက်တယောက်ဒါပါခပြဒါစမ်းမခပြဒါစမ်းမဟိုင်အာယောရှော့ပါရှော့တေးစသေးစနွားလေးသေးစမင်းတို့ကခွေးတကောင်ပြန်မေးဆွဲစီရဒူလို့လားအလောက်အလောက်ဒူလို့လားကွာဟာဟာကဲဟိုကြီးခမရပဲကြံတော့ရဲ့ခမရဘလို့လုံးမလဲဟတ်စကီကိုလွတ်ပေးမလားခမရမျက်နှာကိုလုံးဝဖူးရောက်အောင်ကျွန်တော်ထိုးပေးရမလားခမရကျွေးချယ်လိုက်တော့ဟာဟာဟာမလုံးပါနဲ့ကွာမလုံးပါနဲ့ငါအရှုံးပေးပါရဲ့ကွာအောက်တက်တော့မတက်ပါနဲ့ကွာဟတ်စကီကိုလည်းမေးလို့ချင်းပြန်ခေါ်သွားပါဦးကွာငါအရှုံးပေးပါရဲ့ကွာခမရလိုရေချင်းနေမြဗျာကျွန်တော်ကမရှင်းနိုင်တာခမရကစူပါမန်ကိုချိန်ချောက်ဖို့စဉ်းစားနေတယ်ဟုတ်လားကဲအစကီရေမင်းငါနဲ့ပြန်လိုက်ခဲ့ပြီရောကွာမင်းတခင်စူပါမန်စောင့်နေရောမဲကွာညုံညုံငါဒီပြန်ပေးတမကောင်းဆောင်ရေစကန်ကိုဖုန်းဆက်ပြီးလာဖမ်းခိုင်းလိုက်မယ်ဟယ်လိုအမ်ရေစကန်အားမသိဘူးဒီမှာဗျာဒီမှာစူပါမန်ခွေးကိုပြန်ပေးဆွဲထားလို့ဗျာကျွန်တော်လို့တဲ့သူ့ကိုဖမ်းထားတယ်ခမရကိုအပြန်လာဖမ်းလိုက်နော်ဒီမှာကျွန်တော်တော့တွားနေပြီဗျာတို့ဒီမှာကျွန်တော်လက်ကိုချိုးထုတ်ခဲ့တယ်ဗျာသလားခမရအပြန်ဆုံးလာဖမ်းလိုက်မြို့ပြင်ကတောင်ကုန်းရဲ့ဘယ်ဘက်ချမ်းအဲကိုတော်ဟောင်းဝင်းမှာရှိရဲ့ဗျာကဲဟတ်စကီရေးလာလာလာအောက်သွားကြရအောင်တော်ဒီရပေါ့ကွာဘာမှအန်ဒီမဖြစ်သွားတာအားလုံးအစဉ်ပြေချုံးမွေးနေပဲပြီးဆုံးသွားတာတော်ဒီရေးတန်ပါကိုလည်းငါနေပါတဝိုင်းလုံးလိုက်တိုက်ရမယ်ကွာသူကူညီပေးလို့ငါကျလို့ဖြစ်သွားတာကဲဟတ်စကီရေးလာလာလာဟိုပါစူပါမန်စိတ်ပူနေရောမယ်ကွာလာလာဟတ်စကီရေးလာလာလာအားရရောက်ပြီဟာဒီမှာစူပါမန်ပါလားเอ้ยซูเปอร์แมนขมยคุยเลยเปียมาจนหลุซ้อยพั้นทัวร์โดอยู่เปียเปียนเก็บไปล่ะเอ๊ะล่ะฮอฮอดอเอ๊ะกัวงาเมียวเจซุติมาเอ๊ะกัวอะคูนี่เลยงาไส้ดิปูไปแล้วไลช่าโดมโนกัวเมอเฉยเมยောက်ล่ะล่ะเบ้เอาเถอะเปียยังไม่เป็นแม้หมองอูเปียหลุซ้อยเลยอ่ะอัปลาเลยบาขมยซินเนี่ยไม่ตันมาอูเปียจนคงมาตะตะเนี่ยเฉยไปแล้วปิดไล่เถอะเปียอะมาหลุซ้อยก้าวส่องอีอ่ะตันไปแล้วอัญญะขันโดบาเบ้อะคูอ่ะติมาเยดิโฟมเสร็จไปแล้วจนโกดองเนี่ยมาไปท้าเกยุบเปียโกดองอีมาลิทีมาติมาขมยคุยนี่เปลี่ยนขอเอ้งาเนี่ยไอ้กิซ่าอะคู่เว้ยซินซ่าเนี่ยกูอ่ะเยมุอี้ပြောတာတော့မင်းอ่ะတိလိษံလေးချစ်တတ်တယ်ဆိုအာဟုတ်တယ်ဗျကျွန်တော်ကဒီလိုပဲဒုက္ခရောက်နေတိလိษံလေးကိုไลค์แกไปနေจ้าဗျအေးဒါဆိုရင်မင်းငါပြောစရာရှိရယ်กูอ่ะပေတချာနားတောင်ရအောင်
ငါရန်သူရေကိုနှိမ်နှင်းလိုက်ဂျိုတိုင်းကိုနှိမ်နှင်းလိုက်နဲ့ကွာမအောင်ဘူးကွာအဲ့တော့ပြောရရင်ငါဒီဟတ်စကီကိုစောင်းရှောက်ဖို့အတွက်အချိန်ရတကယ်မပေးနိုင်တော့ဘူးကွာပြီးတော့ဒီဟတ်စကီကငါနဲ့နေလို့ရှိရင်ရန်သူရေရဲ့သူ့ကိုပဲပြစ်ပတ်ထားနေမှာဟောရင်အားတဲ့ချက်ကဟတ်စကီဖြစ်နေအောင်ရန်သူရေတိကျရဲ့ကွာအဲ့တော့ဒီလိုမျိုးမကြခဏသူအဖမ်းခံနေရမှာပဲပြောချင်တော့ကွာဟတ်စကီကငါနဲ့နေအန်ရရမ်းများတယ်ကွာပြီးတော့မင်းရလဲခွေးလေးချစ်တတ်တယ်ဆိုတော့ငါစကမ်းမှုပြောလို့တိထားရဲ့ကွာဟုတ်ဆူပါမန်အဲ့တော့ဘာလို့ပြောချင်တာလဲဗျမစ္စတာနာရှိမဲ့ဆိုရင်ကွာဟတ်စကီကိုမင်းနံပါတ်ကထားခဲ့ခြင်းနဲ့ကွာဟတ်စကီကိုမင်းပဲဆက်ပြီးတော့စောင့်ရှောက်ပေးပါလားကွာဟာတကယ်ပြောနေရလားဆူပါမန်တကယ်ပြောနေရလားကျွန်တော်ဟတ်စကီကိုပြင်ကြတဲ့ကကျွန်တော်ရဲ့ခွေးလေးတကောင်လုံးတန်ရုံးစင်ရှိပြီးတော့ချစ်နေရဗျအဲ့ဒါကြောင့်မို့လေလူစိုးရေးဖမ်းသွားကြတဲ့ကျွန်တော်ချက်ချင်းကိုလိုက်ပြီးပြန်ခဲ့တာဗျသူကမင်းတကယ်ပြောတာလားဟေးမင်းကငေါ့နောက်နေတဲ့ချင်းလောက်ကွာငါတကယ်ပြောနေရပေါ့ဒါဆိုရင်ဒီကမ်းလမ်းချက်ကိုကျွန်တော်ချက်ချင်းနဲ့လက်ခံနေဗျဟတ်စကီရေဒီနေ့ကစပြီးတော့မင်းကငါ့ရဲ့ခွေးလေးဖြစ်သွားပြီကွာမင်းကစမတ်ရဲ့ခွေးလေးဟတ်စကီဖြစ်သွားပြီကွာ